Hello, hello မင်္ဂလာပါ MITDC ကွန်ပျူတာသတင်းကြောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects 2021ထဲမှာ mask နဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ် mask ဆိုတာပါလဲ mask ကဘယ်လောက်ထိကျေပြန့်လဲပေါ့နော်ကဲဒါဆိုရင်အခုကျွန်တော်ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်ရဲ့ YouTube channel MITDC ကွန်ပျူတာသင်တန်း YouTube channel ကို subscribe လေးလုပ်ထားပေးဖို့လိုပါတယ်အကယ်၍ဒီ YouTube channel ကနေတင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီ Adobe After Effects ကိုဖွင့်လိုက်တာပေါ့နော်Adobe After Effects ကိုဖွင့်လိုက်မယ်ဆိုရင်ဒီ desktop ပေါ်မှာရှိနေတဲ့ software ပေါ့နော်မြင်သည့် software ကိုမဆိုဖွင့်ချင်တယ်ဆိုရင်သူက double click နှိပ်ပြီးတော့ double click ပေါ့နော် click နှစ်ချက်နှိပ်ပြီးတော့ဖွင့်ရမှာဖြစ်ပါတယ်ဒီ desktop ပေါ်မှာရှိနေတဲ့ software မြင်သည့် software ကိုပဲဖွင့်one click နှိပ်ပြီးတော့ဖွင့်လို့ရပါတယ်အဲ့ဒါကြတော့ဒီ desktop ပေါ်မှာရှိနေတဲ့ software ကိုဖွင့်တာနဲ့ desktop ပေါ်မှာရှိနေတဲ့ software ဖွင့်တဲ့ဟာကွာခြားမှုပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ desktop ပေါ်မှာရှိနေတဲ့ software ကိုဖွင့်တဲ့အခါကျတော့ double click နှိပ်ပြီးတော့ဖွင့်ရမှာဖြစ်ပါတယ်ကဲကျွန်တော်ကဒီ Adobe After Effects CC ကိုဖွင့်လိုက်တာပေါ့နော် Adobe After Effects CC ကိုဖွင့်လိုက်တဲ့အခါမှာသူကဒီ project window လေးတစ်ခုထပ်ကျလာတယ်ပေါ့နော်အရှင်းမှာဒီ project window ထဲမှာကျွန်တော်တို့ဟာဒီမိမိတို့ကြိုက်နေတဲ့ project ကိုရွေးချယ်ပေးလို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာ entitled project ကိုပဲရွေးချယ်ထားပါတယ်နော် entitled project တကယ်ချင်းတွေမှာကျတော့အဲ့ဒီဟာမှာကျွန်တော်တို့မျိုးမြင်ရမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ project တစ်ခါမှမလုပ်ရသေးလို့ရှိရင်တော့အဲ့လိုမျိုးမြင်ရမှာမဟုတ်ဘူးပေါ့နော်။ကဲဒါဆိုရင်တော့ဘယ်လိုမျိုးနောက်ထပ် project တွေအသေးယူလို့ရလဲဆိုတာကတော့ကျွန်တော်အရင် video သင်ခန်းစာ file တွေမှာရှင်းပြထားပြီးဖြစ်ပါတယ်။ကဲဒါဆိုရင်တော့ဒီသင်ခန်းစာထဲမှာကျွန်တော်ဟာဒီ composition new composition အဲ့လိုမျိုးအသေးယူပြီးတော့လုပ်ရင်လည်းရတာပေါ့နော်။ new composition ဒီကနေပြီးတော့ယူရင်လို့ရသလို right click ထောက် new composition ယူလို့ရပါတယ်။ဒီနေရာမှာကျတော့ mask လို့ပဲနာမည်ပေးပါမယ်။ mask နော်ဒီကျန်တဲ့ setting ကတော့ဒီတိုင်းပဲကျွန်တော်ထားမယ်ပေါ့နော် okay ပေါ့ဒါဆိုရင်တော့ mask composition လေးတစ်ခုရလာပြီ mask composition လေးတစ်ခုရလာပြီဆိုတော့ကျွန်တော်ဟာအဲ့နေရာမှာ layer new solid တစ်ခုယူပါတယ် solid control y ကိုနှိပ်လိုက်လို့ရှိရင် solid တစ်ခုကျလာမှာဖြစ်ပါတယ် control ဒီနေရာမှာ layer ပေါ့နော် new control y ပေါ့နော် control yကဲဒီနေရာမှာကျတော့ mask လို့ပဲနာမည်ပေးလိုက်ပါနော် mask mask လို့ပဲနာမည်ပေးမယ် make size ဒီ composition နဲ့ size အတူတူလုံးမယ်ပေါ့နော်ပြီးရင်သူ့ကို black ကိုရွေးပြီးတော့ okay ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခု mask mask solid လေးတစ်ခုရလာပြီပေါ့နော် solid တစ်ခုရလာပြီအဲ solid မှာကျွန်တော်ပထမဆုံးကဒီနေရာမှာ rectangle 2ပြီးရင်နောက်ထပ်တစ်ခုက rounded rectangle 2နောက်ထပ်တစ်ခုကကျွန်တော် ellipse 2ဒီနေရာမှာ polygon 2ပြီးရင် star 2ပေါ့နော်2လေးတွေအများကြီးရှိပါတယ်အဲ့ခါမှာကျွန်တော်တစ်ခေါက်ဆွဲတိုင်းဥပမာ star 2တစ်ခုခုပေါ့နော်ဆွဲလိုက်တိုင်းမှာသူကဘာပေါ်လဲဆိုတော့ color လေးတွေ change သွားတာပေါ့နော်အဲ့လိုမျိုး color တွေ change အောင်ဘယ်လိုမျိုးလုပ်ထားလဲဆိုတော့ setting မှာတော့ပြင်လို့ရတယ်ကျွန်တော်ဒီမှာတစ်ခေါက်ဆွဲရင်ပန်းရအောင်ဒီမှာတစ်ခေါက်ဆွဲရင်နောက်ထပ် color တစ်မျိုးဒီမှာတစ်ခုထပ်ဆွဲလိုက်တယ်နောက်ထပ် color တစ်မျိုးနောက်ထပ် color တစ်မျိုးပေါ့နော်တခါဆွဲရင် color တစ်မျိုးဖြစ်အောင်ဘယ်မှာတော့ပြင်ထားလဲဆိုတော့ edit ကိုတော့ရတယ် edit မှာ preferences appearance မှာနေပြီးတော့ဝင်ပြင်လို့ရတာပေါ့နော် appearance မှာ စိုက်ခဲ mask color ကိုအမှန်ရှိဖြုတ်လိုက်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီဒါလေးတွေကို shift နဲ့နှိပ်ပြီးတော့ကျွန်တော် select မှတ်ပေးရမယ် delete လုပ်ပြီးတော့ကျွန်တော်တစ်ခါဆွဲအဝါရောင်တစ်ခါဆွဲအဝါရောင်ပေါ့နော်အဝါရောင်လေးတွေကြီးပဲအကုန်လုံးသူကပေါ်တယ်ပေါ့နော်အဲ့လိုမျိုးပေါ်တဲ့အခါကျတော့သူကသူ့ကိုပြန်ပြောင်းကျင်တယ်ဆိုရင်ပေါ့နော်ဒီ mask point ကို color လေးချင်းကျင်တဲ့အနီရောင် okay အဲ့လိုမျိုးတစ်ခါ light ပြောင်းနေရလို့ရှိရင်ကျွန်တော်တို့အတွက်ဒါတီးထားရင်တော့ကောင်းတာပေါ့နော်ဒီလိုမျိုးလေး light ပြောင်းလို့ရတယ်ဆိုတဲ့ဟာလေးပေါ့နော်ဒါပေမဲ့ကျွန်တော်တစ်ခါဆွဲရင်တစ်ခါ color လေးတစ်မျိုး change တော့တာပေါ့နော်အဲ့လိုမျိုးလိုချင်တယ်ဆိုရင်တော့ဘယ်မှာတော့ပြင်ရမလဲဆိုတော့ edit preferences control auto ဒီ semicolon ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်ရင်လည်းရတယ်နောက်ပြီးတော့ဒီမှာ appearance မှာဝင်ပြင်နေရတယ် appearance မှာကျတော့ circle mask colorပေါ့နော်အဲ့ဒါလေးကိုအမှန်ရှင်းပေးထားတယ်ပြီးရင်တော့ okay ပေးလိုက်ပေါ့နော်ကဲဒါဆိုရင်တော့ဒါcolor တစ်မျိုးစီ change ပေးသွားမှာဖြစ်ပါတယ်နော်အဲ့ဒါလေးတွေဖြတ်ချင်တဲ့ဆိုရင်ဒီ mask one ကနေပြီးတော့ကလေးတစ်ချက်နှိပ်မယ် keyboard ပါ shift key ကိုနှိပ်ပြီးတော့18ကို
select မှတ်ပြီးတော့ delete လုပ်လိုက် keyboard ပေါ် delete ကိုနှိပ်လိုက်လို့ရှိရင်အကုန်လုံးပျောက်သွားဖြစ်ပါတယ်နောက်ထပ်တစ်ခုကဒီ color ဘန်းဆိုင်ရာပေါ့နော် appearance ဘန်းဆိုင်ရာကိုလည်းကျွန်တော်ဒီ video သင်ခန်းစာထဲမှာတခါတည်းရှင်းပြပေးတော့မယ် appearance ပေါ့နော်ဒီ appearance မှာကြတော့ဒီကိုက brightness ကို short ပြီးတော့သုံးမယ်ပေါ့နော်ဒါ lighter သုံးမလားကျွန်တော်တို့ darker သုံးမလား darker ဆိုရင်တော့ darker သုံးလို့ရှိရင်တော့ဒီစာလေးတွေကပို့ပြီးတော့ပေါ်တယ်မြင်သာရတယ်ပေါ့နော်နောက်ပြီးတော့ဒီအခုကျွန်တော်တို့တစ်ခုလုပ်တယ်ဒီနေရာမှာဆိုမှင်ဒီကောင်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော် lighter လုပ်လို့ရ lighter တင်လို့ရတယ်နောက်ပြီးတော့ဒီကောင်လေးကိုလည်း short ချလိုက်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီပုံစံမျိုးကျွန်တော်တို့ကဒီကောင်ကိုတင်မယ်ဒီကောင်တင်ပြီးတော့ဒီ brightness ကိုကြတော့ကျွန်တော် short ချမယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဒါကြတော့ sample နမူနာအနေနဲ့သူပြပေးတာဖြစ်ပါတယ်ကိုရောက်နေတဲ့တူလေးကဒီလိုမျိုးမြင်မယ်ဆိုတဲ့ဟာလေးပေါ့နော်ဒီမှာဆိုရင်ဒါ focus indicator lighter interactive ဒီအထက်ကဟာလေးပြောတာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒါလေးကိုလေနားလည်မယ်လို့ထင်ပါတယ်ကဲဒါဆိုရင်အခုကျွန်တော်တို့ကဒီပုံစံအတိုင်းကိုရရှိလာပြီဖြစ်ပါတယ်ရရှိလာပြီဆိုတော့ကျွန်တော်ကနောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုရင်ကျွန်တော်ဒီနေရာမှာဒီ transform နဲ့ပတ်သက်ပြီးတော့ကျွန်တော်အလုပ်လုပ်ပေးမယ်ပေါ့နော်ဒီနေရာမှာဆိုရင် start to အဲ့ဒါလေးတွေကို color လေးဒီ solid color ပေါ့နော်အခုဆိုရင်တော့သူကဘာ color ဖြစ်နေလဲဆိုတော့သူကဒီအနက်ရောင်ပေါ့နော်ဒီ solid ကိုအနက်ရောင်ရွေးထားတာဖြစ်တဲ့အတွက်သူဒီ solid color အရောင်ပြောင်းကျင်နေဆိုရင် layer solid settings မှာ color လေးချိန်ပေးလိုက်เนาะတခုခု color တခုခုချိန်ပေးလိုက်เนาะအဲ့လိုမျိုးချိန်ပေးလိုက်လို့ရှိရင်ရပြီကဲဒါဆိုရင်တော့ mask 1တခုရလာပြီပြီးရင်တော့ကျွန်တော်တို့က mask 2တခုတော့ယူမယ်ပေါ့နော် mask 2မှာကြတော့ကျွန်တော်ကဒီဒါလေးပေါ့နော် mask 2ဒီနေရာလေးမှာရှင်းမယ်ပြီးရင်နောက်တစ်ခုကဒီ polygonဒါလေးတစ်ခုရယ်ပြီးရင်ကျွန်တော်တို့ကနောက်ထပ်ဒီ ellipse 2ရယ်shift key လေးကိုနှိပ်ပြီးတော့ဆွဲလို့ရှိရင်အတစ်ဖြစ်သွားမယ်နော်သူကညီအချိုးညီဖြစ်လာမယ်ပြီးရင်နောက်ထပ်တစ်ခုကဒီနေ rounded rectangle 2ဆိုတဲ့ဟာပဲပေါ့နော်ဒီငါးခုကိုကျွန်တော်တို့ကဟိုပါပေါ့နော်color ကတော့သူကဒီ mask color ကတော့မတူဘူးတစ်ခုနဲ့တစ်ခုပေါ့နော်ဒီအတွင်းက solid color ကတော့အတူတူပဲဖြစ်တယ်ကဲဒါဆိုရင်အခုဒီနေရာမှာကျွန်တော်ကဒီကနေပြီးတော့ဒီ ကို transform လေးဒါလေးပလေးတဲ့အခါမှာအဲ့လိုမျိုးသူက transform လေးတွေပြောင်းသွားတဲ့ဟာလေးမျိုးကျွန်တော်ကလုပ်ပြမှာဖြစ်ပါတယ်အဲ့လိုမျိုးလုပ်ပြမှာဖြစ်တဲ့အတွက်ကျွန်တော်အခုဒီ1 2 3 4 5ငါးခုရှိတယ်အဲ့ဒါကိုဒီနေရာမှာကျွန်တော်ကတစ်ခုကို1 second ပေါ့နော်ငါးခုဆိုတော့5 second အနေနဲ့တောင်းမယ်ပေါ့နော်အဲ့ဆိုရင်0500ရိုက်ထည့်တယ်ပြီးရင်ဒီ6ဆိုတဲ့နေရာမှာကျွန်တော်ကkeyboard ပေါ် N ကိုနှိပ်မယ် regularly talk to come to work area လုံးမယ်ကျွန်တော်တို့ရဲ့ဒီအတွင်းပိုင်းလှုပ်ရှားမှုတွေကကြာတော့5 second ကျော်တာပေါ့နော်ဒီမှာကြာတော့5 second ပဲရှိတယ်အဲ့ခါကျရင်ကျွန်တော်ကတစ်ခုကို1 second အနေနဲ့တွားမယ်ပေါ့နော်ပြီးရင်သူ့ကို mesh မှာဒီကောင်လေးကို mesh path ကmesh path 1ပေါ့နော်အဲ့နေရာမှာဒီအစားကိုလာမယ်အစားကိုလာတော့ mesh path 1မှာ select မှတ်မယ်ပြီးတော့သူ့ကိုဒီ0100 1 second ကိုတော့မယ်ပေါ့နော်01 second 0100ဆို1 second ကိုဆိုရှင်းဖြစ်ပါတယ် mesh 2ကိုပြောင်းမယ်ပေါ့နော် mesh 2ဒီမှာ mesh path ရှိတယ် mesh path ကို edit ကနေပြီးတော့ copy ယူလိုက်တယ် copy ယူလိုက်တော့ဒီနေရာမှာ edit page ချလိုက်တယ်page ချလိုက်တယ်ပေါ့နော်အဲ့ဆိုဒီဘက်ကဟာဒီဘက်ကိုရောက်တော့မှာပေါ့နော်ဒီလိုမျိုးသူကtransform change တော့တယ်ပေါ့နော်ပုံစံလေး change တော့တယ်အဲ့ခါကျတော့ကျွန်တော်ကဒါလေးတွေကိုမမြင်ချင်ဘူးပေါ့နော်မြင်ချင်ဘူးဆိုတော့ဒီကောင်လေးကို0 opacity ထားပေးရမယ်သူကဒီဘက်ကိုရောက်တော့မယ်အဲ့ခါမှာကျတော့သူကပုံစံလေးတစ်ခုကိုဒီဘက်ကိုပြောင်းသွားတာပေါ့နော် automatic ပြီးရင်ကျွန်တော်ဒီ mask 2လေးရပြီ mask 3ထိကိုဝင်မယ်ဒါကနမူနာအနေနဲ့လုပ်ပြတာဖြစ်တဲ့အတွက်ကျွန်တော်တို့ကနေပြီးတော့ဒီကကျွန်တော်အဓိကကျောင်းသူကျောင်းသားတွေလှုပ်လို့ရမယ့် point တွေကိုကျွန်တော်ရှင်းပြတော့မှာပေါ့နော်ဒီကနေပြီးတော့အဲ့ဒါလေးကို edit copy ယူတယ် edit copy ယူပြီးတော့ဒီ mask path ဆိုတဲ့နေရာမှာ edit page ရှာတာပေါ့နော်အဲ့လိုမျိုးလုပ်တာဖြစ်ပါတယ်က
ပြီးရင် mastery ထဲမှာ opacity ကို0ထားပေးလိုက်ပါနော် opacity ကို0ထားပေးလိုက်လို့ရှိရင်1 2အဲ့လိုမျိုးပေါ့နော်ရပြီဒါ mastery လေးရသွားပြီ mastery ရပြီဆိုရင် master 4မှာဒီ master ကို select မှတ်မယ် select မှတ်ပြီးမှာ edit ကနေပြီးတော့ copy ယူမယ် edit ကနေပြီးတော့ဒီ master 1ထဲမှာ edit page လာချတာပေါ့နော်အဲ့ဆိုရင်နောက်ထပ်တစ်မျိုးကလည်းဒီ mesh opacity မှာ0ထားပေးလိုက်မှာပေါ့နော်0ထားပေးလိုက်မယ်ပြီးရင်နောက်ထပ်တစ်ခုကိုဆက်တော့မယ်ဒါ1 master 1 master 2 master 3 master 5ပေါ့နော်အဲ့ဒါလေးကို edit ကနေ copy ယူပြီးတော့အခုဘယ်နေရာမှာရှာမလဲဆိုတော့ master edit page ရှာလိုက်တာပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာလည်းသူရော mesh opacity မှာ0ထားပေးလိုက်တာပေါ့နော်ပြီးရင်ကျွန်တော်တို့လည်း play ကြည့်ပါမယ်1 2 3 4 5ပုံစံလေးတွေကသူ့အလိုလို automatic ရှင်းတော့တာဖြစ်ပါတယ်အရင်ကျွန်တော်တို့ကအထူးတလဲဖန်တီးစရာမလိုဘူးပေါ့နော်သူကသူလွယ်လွယ်ကူကူနဲ့ရှင်းတော့တာဖြစ်ပါတယ်ပြီးရင်နောက်ထပ်တစ်ခုသူ့ကိုမျက်လုံးလေးမှိတ်ထားမယ်မျက်လုံးမှိတ်ထားပြီးတော့နောက်ထပ် lesson တစ်ခုကိုတော့မယ် right click ထောက်စာရေးမှာပေါ့နော်စာရေးမယ်ဆိုတော့ new ကနေပြီးတော့ text မှာကြတော့ MITDC ဆိုပြီးတော့နာမည်ပေးမယ်နာမည်ပေးပြီးတော့ align ထဲဝင်မယ် align ထဲမှာ selection 2ယူပြီးတော့ align horizontally align vertically ရှာမယ် align horizontally align vertically ရှာပြီးတော့ကျွန်တော်ကလိုချင်တဲ့ site ကို character မှာပြောင်းလို့ရနိုင်တယ်နေရာထားလိုက်မယ်နေရာထားလိုက်ပြီးတော့ဒါလေးကိုဒါ align ထဲမှာ align horizontally align vertically ရှာပြီးတော့ကျွန်တော်တို့ကသူ့ကို select မှတ်မယ်သူ့ select မှတ်ပြီးတော့ရောဘာလုပ်မလဲဆိုတော့ဒီ rectangle tool လေးကိုယူမယ်ဒီလိုမျိုးလုပ်လိုက်တယ်ပြီးရင် text ထဲကိုဝင်တယ်path option ထဲကိုထည့်ဝင်တယ် path ဆိုတဲ့နေရာမှာ mask 1ကိုရွေးလိုက်တယ် mask 1ကိုရွေးပြီးတော့ဒီနေရာမှာဒါဆိုရင် MITDC MIT ပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဒီ MITDC ပေါ့နော်ဒါပြောင်းပြန်ဖြစ်နေတယ်အဲ့ဒီပြောင်းပြန်ဖြစ်နေတဲ့ဟာကို reverse path ပြန်လုပ်မယ်ဆိုရင်ဒါမျိုးလေးဖြစ်သွားလိမ့်မယ်ပေါ့နော်ဒါမျိုးလေးဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ကနောက်ထပ်ဒီ first margin ကိုလာမယ်ပေါ့နော် first margin ပြီးရင်ဒီနေရာမှာဘာလို့ first margin ပြီးရင်အဆုံးထိကိုသွားလာမယ်အဆုံးထိကိုသွားပြီးရင် first margin မှာကျွန်တော်တို့ကနေပြီးတော့သူ့ကိုတန်းတန်းတလောက်ဆွဲတော့ပြင်မယ်ပေါ့နော်ကိုလိုချင်တဲ့အနေထားကိုရောက်တဲ့အထိကိုဆွဲတော့ပြင်မယ်ဒါဆိုရင်သူကတစ်ဖက်လေတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီအနေထားလေးရတော့ပြီပေါ့နော်ဒါကကြ reverse path ကို on ပြီးတော့လုပ်တာဒါဆို off လုပ်တဲ့ဆိုရင်တော့အဲ့လိုမျိုးသူကပြင်တော့မယ်နော် reverse path ကို off ထားတဲ့ဖြစ်တဲ့အတွက်ဒီတိုင်းတော့မယ်ပေါ့နော်ကဲဒါဆိုရင်တော့ကိုစိတ်ကြိုက်ပေါ့နော်ကိုက on ထားမလား off ထားမလားပေါ့နော်အဲ့ဒါကတော့မိမိတို့စိတ်ကြိုက်အသုံးပြုလို့ရပါတယ်ဒီ font size ကိုလည်း100လောက်ပဲထားလိုက်မယ်ပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာဒီပုံစံအတိုင်းကိုလည်းရတော့ဟိဒီပုံစံအတိုင်းရတော့ရေးဆိုရင်ကျွန်တော်တို့ကသူ့ကိုနောက်ထပ်ပြင်ကျင်တဲ့ဟာတွေလည်းထပ်ပြင်လို့ရတယ်ပေါ့နော်အဲ့ဒီမျိုးမပြင်ပေးနဲ့ကျွန်တော်တို့ကဒီနေရာမှာဒီ match bar ရဲ့ match filter ရဲ့ match opacity ရဲ့အဲ့ဒါလေးတွေဟာလည်းကျွန်တော်ဟောနောက်ထပ်အလုပ်ပေးအောင်လုပ်လို့ရသေးတာပေါ့နော်ကဲဒါဆိုရင်အခုဒီ mask ကိုdelete လုပ်လိုက်မယ်delete လုပ်လိုက်ပြီးတော့နောက်ထပ် match တစ်ခုနဲ့အလုပ်လုပ်မှာပေါ့နော် ellipse 2မှာဆိုရင်ဒီနေထားလေးပေါ့နော်သူ့ကိုလည်းကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒီ align ထဲမှာ align horizontally align vertically လုပ်လို့ရတာပေါ့နော်ကဲဒါဆိုရင်တော့အခုနောက်ထပ်အဲ့နေရာလေးမှာကျွန်တော်တို့ကဒီဘေးကို caption နဲ့ဆိုရင် path option ထဲထည့်ဝင်တယ် path option ထဲမှာ match win ကိုရွေးတယ်ပြီးတော့ reverse path ကို on လုပ်လို့ရတယ် on လုပ်လို့ရတယ်ပေါ့နော်on လုပ်လို့ရတယ် on လုပ်လို့ရတယ်ပြီးရင်ဒီ first line မှာချင်းပြီးရင်မိမိတို့လိုချင်တဲ့အနေအထားတွေကိုတော့တယ်တော့ပြီးတော့ဒီနေရာမှာ2000လောက်ရိုက်ထည့်လိုက်ပါနော်ပြီးရင်သူကဘယ်လိုရောက်သွားပြီလဲဒါပေါ့နော်ဒါ2000အနေထား2000ထက်ပိုများလို့လေးရပါသေးတယ်
ကဲအခုချိန်မှာကျွန်တော်တို့ play ကြည့်ပါမယ် play တဲ့အခါမှာကျတော့ဒီလိုပုံစံမျိုးပေါ့နော်ဒါအပြင်ကနေပြီးတော့သူကပန်းနေတယ်ဆိုတဲ့ဟာလေးပေါ့နော်ကဲဒါဆိုရင်တော့အခုဒီ match နဲ့ပတ်သက်ပြီးတော့ကျွန်တော်အတက်နဲ့ဆုံးဒီနေရာလေးတွေမှာရှင်းပြပေးတော့တာဖြစ်ပါတယ်ဒါလေး match တစ်မျိုးပဲပေါ့နော်ပြီးရင်ပန်းတူးနဲ့လည်းကျွန်တော်တို့အလုပ်လုပ်လို့ရတာပေါ့နော်ပန်းတူးနဲ့အလုပ်လုပ်မယ်ဆိုရင်လည်းပန်းတူးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဆွဲလိုက်ပေါ့နော်တစ်ခုခုဆွဲလိုက်မယ်ဥပမာဆိုတော့ပန်းတူးလဲ match ပဲပေါ့နော်ဒီကနေပြီးတော့shift ဒါမျိုးလေးပေါ့နော်ဒါလည်း match ဖြစ်ပါတယ် path option ထည့်ဝင်တယ် path option ထည့်မှာ match win ဆိုတော့ပြီးရင်ဒီနေရာနေပြီးတော့ space ကိုနေလိုက်တယ်ဒါမဲ့သူက margin မရှိသေးဘူးเนาะအလုံးမလုံးသေးဘူးအဲ့ခါကျတော့ first margin မှာ0ထားပြီးတော့ဒီ end margin မှာကျတော့ဒီနေရာမှာကျတော့0ကနေပြီးတော့တရားအဲ့လိုမျိုးလုပ်လို့ရတယ်တော့ဒီကနေပြီးတော့လည်းအမောင်းလေးတွေကို live ဆွဲပေးလို့ရတယ်ပေါ့နော်အဲ့လိုမျိုးတွေလုပ်လို့ရပါတယ်ဒါကြတော့ဒီစာတန်းကိုပြေးခိုင်းတာဖြစ်ပါတယ်နော်စာတန်းကိုဒီအောက်မှာပေါ့နော် MITDC ဆိုပြီးတော့ပြေးခိုင်းတဲ့ပုံစံမျိုးတွေဖြစ်ပါတယ်သူကလည်းလုံးလို့ရတာကတော့အများကြီးရှိပါတယ်ဒီဟာထက်အပြင်ပေါ့နော်တခြားအများကြီးရှိပါသေးတယ်ကဲဒါဆိုရင်တော့အခုဒီ match နဲ့ပတ်သက်ပြီးတော့ကျွန်တော်ကအနည်းအကျဉ်းလေးကိုရှင်းပြပေးတာဖြစ်ပါတယ်เนาะကဲဒါဆိုရင်တော့အခုဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့ကျောင်းသူကျောင်းသားတွေအနေနဲ့နားလည်လိမ့်မယ်လို့ယူဆပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်သေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေတင်ဆက်ပေးတဲ့သင်ခန်းစာလေးတွေဗျာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကျောင်းသူကျောင်းသားတွေအားလုံးကျမ်းမာရှင်းတာရပါစေ